အဂတိလိုက်စားမှုနဲ့ဖမ်းဆီးထားတဲ့စစ်ကောင်စီအစိုးရအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုစစ်တရားရုံးနဲ့တရားစီရင်ပြီးထောင်ဒဏ်တသက်တကျွန်းချလိုက်ကြောင်းစစ်ကောင်စီကအောက်တိုဘာ10ရက်နေ့ကထုတ်ပြန်ပါတယ်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကတခြားသူတွေထပ်မလုပ်ရဲအောင်အခုလိုအရေးယူတာဖြစ်နိုင်ကြောင်းတပ်မတော်အရာရှိဟောင်းဒေါက်တာအောင်မျိုးကသုံးသပ်ပါတယ်ဒီနိုင်ငံတကာပြည်သူ့မှုတွေကြောင့်ငွေကြီးကျက်တဲ့ဖြစ်တဲ့ခါမှာပြည်ပခံဝဲမှုဆိုပြီးတော့သူကသူ့ရဲ့ယုံကြည်စိတ်ချတဲ့လူတွေကိုသူတောင်းပေးတယ်ဒီလူတွေကဒါကိုစီပွားရေးလှုပ်ရှားတာကိုသူ့အနေနဲ့ဒါတော့ခွင့်လွှတ်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့သူကမဖြစ်မနေရေးယူရတယ်ဒီလိုရေးယူခြင်းဟာတပ်တွင်းစီးပွားရေးမျိုးရေးပေါ့၆ခုပြုတယ်နောက်ပြီးတော့ဆန်တဲ့လူတွေလည်းဒါမျိုးကြုံနိုင်အောင်ဆိုတဲ့ရည်ရွယ်ချက်လည်းကျွန်တော်ပြီးရောက်တယ်အာနာသိမ့်ပြီးနောက်စစ်ကောင်စီကနိုင်ငံသား၃ဝေကြီးကြပ်ရေးကော်မတီမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်နဲ့ကုန်စည်စီးဆင်းမှုများမှန်ကန်မြန်ဆန်ရေးကော်မရှင်ရဲ့ဥက္ကဋ္ဌတာဝန်တွေကိုဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုပေးအပ်ခဲ့တာပါဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာ2021ခုနှစ်ဖေဖော်ဝါရီလစစ်ကောင်စီကိုစတင်ဖွဲ့စည်းချိန်မှာနံပါတ်9နေရာမှာရှိခဲ့ပြီးစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ရဲ့လူယုံတဦးဖြစ်တယ်လို့စစ်တပ်နဲ့နှီးဆက်သူတွေကပြောပါတယ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာလက်စားတာအပြင်သူတက်ရာတူးငယ်တဲ့သူတွေကိုမလေးမစားဆက်ဆံတာကြောင့်အေးအေးယူခံရတာလို့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDN လုပ်နေတဲ့ဗိုလ်ကြီးကောင်းသူဝင်းကသုံးသပ်ပါတယ်ဒီလက်စားမှုတွေနောက်ပြီးတော့ဒီမင်းအွန်လိုင်းဟောတာအချေအားတိုင်းမှုတွေပေါ့နော်သူတက်နည်းနည်းဒီစီနီယာကြတဲ့ဒီဗိုလ်ချုပ်တွေရှိတယ်ပေါ့နော်ဒါပေမဲ့ရာတူးပါဝါအရာပေါ့နော်သူကနေရာကောင်းမှရောက်တဲ့အနေအထားမျိုးတွေမှာအဲမချင်းငံလုပ်မှုတွေပေါ့နော်ဒီလိုမျိုးတွေကိစ္စနေနဲ့ဆုတဲ့ချိန်ကြတော့နောက်ဆုံးဒီသူ့ကိုဒီသူ့ရဲ့လက်ပိတ်လက်ယူကိစ္စတွေပေါ့နော်ဒီစီးပွားရေးလုပ်ငန်းတွေကိစ္စတွေမှာအဲဝင်ရောက်ဆွတ်ပတ်တဲ့ကိစ္စတွေပေါ့နော်အဲဒီကိစ္စနဲ့ဒါအဲခေါင်းငင်တက်ပြီးထိုင်နေပေါ့နော်ဒါစစ်တရားရုံးတွေလုပ်တဲ့ခုနကပြောတဲ့ပြစ်ဒဏ်ချလိုက်တာဖြစ်ပါတယ်တဲ့အရာရှိတွေအနေနဲ့အေးအေးယူခံရတဲ့အခါထောင်တွင်းမှာအေးအေးဆေးဆေးနေရပြီးပြစ်ဒဏ်မပြေခင်မှာလူငိမ့်ချမ်းသာခွင့်နဲ့မြန်မြန်ဆန်ဆန်ပြန်လွတ်လာတာတွေလည်းရှိကြောင်းဗိုလ်ကြီးကောင်းသူဝင်းကထောက်ပြဝေဖန်ပါတယ်ဒီလိုထောက်ပြဝေဖန်တာနဲ့ပတ်သက်ပြီးစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်သော်မင်းထွန်းကို IFA ကဖုံးဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိပါဘူးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာတာဝန်တွေကိုထမ်းဆောင်ချိန်မှာလက်စားခဲ့တာနဲ့စစ်စည်းကမ်းဆိုင်ရာညွှန်ကြားချက်တွေကိုဖောက်ပြတ်တယ်ဆိုပြီးစစ်ကောင်စီကဖမ်းဆီးလိုက်ပြီးကောင်စီဝင်အဖြစ်ကနေထုတ်ပယ်ကြောင်းစက်တင်ဘာ25ရက်နေ့ကထုတ်ပြန်ခဲ့ပါတယ်အဲဒီနောက်တလဝန်းကျင်မှာပဲစစ်တရားရုံးနဲ့တရားစီရင်ပြီးထောင်ဒဏ်20နဲ့ညီမျှတဲ့ထောင်ဒဏ်တရကြုံပြစ်ဒဏ်ချမှတ်ခဲ့ကြောင်းစစ်ကောင်စီကထုတ်ပြန်ပါတယ်ပြပကနေစောင်းစီတင်သွင်းတဲ့ကိစ္စမှာစစ်ကောင်စီကသတ်မှတ်နှုန်းထားနဲ့ပြန်လည်ရောင်းချဖို့သတ်မှတ်ချက်ကိုဖောက်ပြက်ပြီးဈေးတင်ရောင်းနေတာကိုသိနေလျက်နဲ့အေးအေးယူဆောင်ရွက်ဖို့ပြက်ကွက်တာယာရုအနာကိုအလွဲသုံးပြီးကုမ္ပဏီတွေကပေးတဲ့လက်ဆောင်ပစ္စည်းတွေကိုလက်ခံရယူခဲ့တာနဲ့နိုင်ငံသားငွေတွေကိုလက်ဝယ်တွေးရှိခဲ့တာတွေကြောင့်ဆိုပြီးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုစစ်တရားရုံးကနေထောင်ဒဏ်20ချလိုက်တာပါအလားတူဗိုလ်မှူးချုပ်ရန်အောင်စိုးကိုလည်းကုန်စည်စင်းစင်းမှုများမှန်ကန်မြန်ဆန်ရေးကော်မတီတွဲပတ်အတွင်းရေးမှူးတာဝန်ကိုစစ်ကောင်စီကပေးထားတာပါဗိုလ်မှူးချုပ်ရန်အောင်စိုးဟာအဲ့ဒီမှာတာဝန်ထမ်းဆောင်နေချိန်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ပေါင်းပြီးလုံပိုင်ခွင့်တွေကိုအလွဲသုံးစားလုပ်ပြီးစီးပွားရေးလုပ်ငန်းတွေကိုနိုင်ငံသားငွေနဲ့မြန်မာကျပ်ငွေလဲပေးတာအပါအဝင်နိုင်ငံသားငွေနဲ့မြန်မာကျပ်ငွေတွေကိုစီးပွားရေးလုပ်ငန်းရှင်တွေထံကနေလက်ခံရယူခဲ့တာတွေအကြောင်းလို့စစ်ကောင်စီကထုတ်ပြန်ပါတယ်ဒါအပြင်နိုင်ငံသားငွေတွေကိုတရားမဝင်လက်ဝယ်ထားရှိတာနဲ့စစ်စည်းကမ်းဆိုင်ရာညွှန်ကြားချက်တွေကိုဖောက်ပြတ်တာကြောင့်ဗိုလ်မှူးချုပ်ရန်အောင်စိုးကိုလည်းထောင်ဒဏ်20နဲ့ညီမျှတဲ့ထောင်ဒဏ်တသက်တကျွန်းပြစ်ဒဏ်ချလိုက်တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်ဒီလိုတက်မတော်အရာရှိတွေကိုအရေးယူတာဟာစစ်ကောင်စီအဖွဲ့အတွင်းစီးနယ်ကမ်းနဲ့ဆောင်ရွက်နေတယ်ဆိုတာကိုနိုင်ငံတကာကိုပြကျင်တာကြောင့်ဖြစ်နိုင်ကြောင်းလည်းနိုင်ငံရေးလှိလာသုံးသပ်သူဒေါက်တာစိုက်ပြည်စင်စိုးကသုံးသပ်ပါတယ်အဂတိလိုက်စားပြီးတော့တကယ်ပြကျွလွန်လာတဲ့ထင်ရှားတဲ့ပြစ်မှုရှိတာလည်းဖြစ်နိုင်တယ်နောက်တစ်ခုကဒီလိုမျိုးအရေးယူဖန်ဆီးပေးခြင်းအပြင်ဒါနိုင်ငံတကာမှာသူတို့အနေနဲ့အတွင်းထဲမှာဒီလိုမျိုးစီးနှက်ကန်းနေဖြစ်အောင်ထိန်းသိမ်းမှုတွေအရေးယူမှုတွေဆောင်ရွက်တယ်ဆိုတဲ့ဟာကိုလည်းသူတို့တက်တည်တစ်ခုပြုခြင်းတဲ့သဘောပါလိမ့်မယ်နောက်တစ်ခုကသူတို့တက်တွင်ထဲမှာသူတို့ရဲ့စီလုံးညီညွတ်မှုဆိုင်ရာကိစ္စအတွက်အရေးယူပြပြီးတော့ဒါထိန်းသိမ်းဖို့စ조사လိုက်တယ်ဆိုတဲ့ပုံစံမျိုးအဖြစ်လဲကျွန်တော်တို့နားလည်မယ်ဆိုနားလည်လို့ရတယ်ခင်ဗျဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းတာဝန်ယူခဲ့တဲ့နေရာတွေကိုစစ်ကောင်စီကဗိုလ်ချုပ်ကြီးမြထွန်းဦးနဲ့စက်တင်ဘာ18ရက်နေ့ကလေးကအစာထုတ်ခန့်အပ်ထားပါတယ်။ဗိုလ်မှူးချုပ်ရန်အောင်စိုးနေရာတွေကိုတော့ဘသူ့ကိုအစာထုတ်ခန့်အပ်ထားလဲဆိုတာကိုမသိရသေးပါဘူး။အာခရီလိုက်စားတယ်ဆိုပြီးဖမ်းဆီးအရေးယူပြီးနောက်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကစစ်ကောင်စီဟာ
နိုင်ငံရဲ့အပြင်းဆုံးအဖွဲ့အစည်းဖြစ်တာကြောင့်စံပြဖြစ်ဖို့လိုအပ်တယ်လို့စက်တင်ဘာ28ရက်နေ့ကနေပြည်တော်မှာကျင်းပတဲ့စစ်ကောင်စီအစည်းအဝေးမှာပြောခဲ့ပါတယ်။အာဏာသိမ်းပြီးနောက်နှစ်နှစ်ခွဲကျော်အတွင်းစစ်ကောင်စီအစိုးရအဖွဲ့မှတာဝန်ယူထားတဲ့ထိတ်တန့်စစ်ဗိုလ်ချုပ်တွေကိုယာရုတာဝန်ကနေအနာပေးတာအဖွဲ့တွေကနေအပြီးထုတ်ပယ်တာတွေဟာပထမဆုံးနဲ့အကြီးဆုံးအရေးယူမှုဖြစ်တယ်လို့နိုင်ငံရေးလှစ်လာသူတွေကသုံးသပ်ပြောဆိုကြပါတယ်ခင်ဗျာ။